ကျွန်တော်ဒီပွဲလေးကိုစီစဉ်ရတာပေါ့နော်ကျွန်တော် family တင်လေးအစားတော့လုပ်ချင်တာပေါ့နော်ပြိုင်ပွဲထွက်ခံနေအောင်ဒါပေမဲ့လည်း family တင်ကလည်းလုပ်ဖို့အဆင်မပြေဘူးပေါ့နော် identity ဟိုတော်လည်းခွင့်မပြုတော့ကျွန်တော်ဟိုဒီကြားမှာလုပ်ခွင့်မရှိဘူးအတွက်ကြောင့်မလို့ကျွန်တော်ဒီမှာဟိုစိတ်ထဲမှာတော့ပေါ့နော်ကျွန်တော်အလူလေးလုပ်ချင်တယ်ပေါ့ manager fan နေနဲ့တိုင်ပင်ပြီးတော့ကျွန်တော်ဒီအလူလေးကျွန်တော်ရက်ွက်ထဲမှာအလူလေးလုပ်ဖြစ်တာပါပြီးကြ fan တွေလည်းတွေ့ကျင်တဲ့အတွက်ကြောင့်မလို့တို့တို့ကျွန်တော်ချိန်ပြီးတော့တို့တို့လည်းကြွေးအပြင်မှာကျွန်တော်ရက်ွက်ထဲကကျွန်တော်အားပေးကြရဲ့ချစ်ခင်ကြားကျွန်တော်ညီကောင်မအကုန်လုံးချစ်ထစ်တာပါလို့ဟုတ်ဟုတ်ကဲ့ခင်ဗျာဟုတ်ခင်ဗျာဒီဟုတ်ကဲ့ခင်ဗျာဟုတ်အဲ့တော့ဒီကိုဒါပုံတင်ပေးကြရဲ့ဖန်နေတော့တော့ကျွန်တော်တို့ဆိုခွင့်ရတယ်ပေါ့နော်ဒီနေ့ကစားမှုအဲကျွန်တော်နေနေဟိုဒါနဲ့ဆိုတော့ကျွန်တော်ထွက်တာ3ဘတ်ရှိပါပြီပေါ့နော်သူတို့လည်းမတွေ့ရလဲတကယ်ဆိုရင်တော့3ဘတ်လောက်တော့ရှိပါပြီပေါ့3ဘတ်4ဘတ်အဲအဲ့ချိန်မှာအခုဆိုပြန်တွေ့ရတော့အရန်လဲဝမ်းတာတယ်ပြီးကြတော့ကျွန်တော်ဒီအလူလုတ်တာလည်းအရန်ဝမ်းတာပေါ့နော်ဘာလို့ဆိုတော့အဲကိုတယောက်တည်းလုတ်တာတဲ့ဆိုင်သူတို့အားလုံးပါဝင်ကြပြီးတော့သူတို့ရဲ့နာမည်နဲ့အတူပေါ့နော်အဲကျွန်တော်နေလင်းကျော်နဲ့အဲဖန်များစရိတာလူအဲ့လိုမျိုးလေးဖြစ်တဲ့အတွက်ကျွန်တော်အရန်ဝမ်းတာပေါ့သူတို့လည်းဟိုချိန်နဲ့နှစ်သိမ့်မယ်လို့ထင်ပါတယ်ဆိုတော့ဘာလို့ကျွန်တော်အားလုံးဒီလူပွဲကိုထပ်ထမြောက်နဲ့ကျင်းပနိုင်အောင်လုပ်တိုင်ခဲ့တော့အားလုံးလေးကျေးဇူးတင်ပါတယ်ဟုတ်အဲကျွန်တော်အပတ်စနေကြီးဖြစ်ပါတယ်ဟိုဒီနောက်ဆုံးအပတ်အခုဒီဘက်ကကြောက်တော့ဟိုမအားမကြီးဖြစ်ပါတော့เนาะကျွန်တော်ရှေ့ဘက်ကတော့တောက်လျှောက်ကြီးဖြစ်ပါတယ်လေဟုတ်ကျွန်တော်အနေနဲ့ကတော့ဟိုဟိုပြိုင်ပွဲဖြစ်တဲ့တကြောင်မလို့เนาะတပတ်ပြီးတစ်ပတ်တစ်ယောက်ကတော့ထွက်ရမှာပဲလေထွက်ပြီမဲ့လေဟိုဒါမဲ့လေကျွန်တော်အရင်နေ့ကဖြေခဲ့တဲ့အတိုင်းပါเนาะကျွန်တော်တို့ top 10 11အားလုံးကကျွန်တော်တို့ဝင်တော့ပါပဲဘယ်သူပဲရရလက်ခုပ်တီအားပေးမယ်ထွက်ရတယ်ဆိုလဲကျွန်တော်တို့ကဒီအမှုပြလမ်းကြောင်းမှာပဲအကုန်လုံးရှိနေကြမှာမလို့ဒါပြိုင်ပွဲဖြစ်တဲ့တကြောင်မလို့ဘယ်သူပဲထွက်ထက်ဘယ်သူပဲဝင်တာရရကျွန်တော်ကတော့ဘာမှခံစားချက်တော့မရှိပါဘူးနော်အားလုံးကအမှုပညာပြေဝါကြတယ်ကျွန်တော်ညီကောင်မောင်မအားလုံးဖြစ်တဲ့တကြောင်မလို့ကျွန်တော်အားလုံးချင်းနေပါတယ်လို့ဟုတ်ကျွန်တော်နေနေတော့ဟိုဘယ်သူပဲရရပါတော့ကျွန်တော်ကလည်းဘယ်သူပဲရရဆိုတော့ဟိုဒါလည်းအားလုံးကတော်ကြတဲ့တကြောင်မလို့ voting နဲ့သွားပါဘောနော်ပြိုင်ပွဲ voting နဲ့သွားအောင်ကြဘယ်သူပဲရရကျွန်တော်တော့လက်ခုပ်တီအားပေးမယ်အားလုံးအတွက်ကျွန်တော်ဝမ်းသာပေးမယ်အဲ့ဖြစ်ကျွန်တော်တို့ဒီအမှုပညာလမ်းကြောင်းပေါ်မှာကျွန်တော်မောင်သားဆက်ပြောင်းတော့အတူရှိနိုင်တယ်ပြီးကြတော့ကျွန်တော်တို့အတွက်ဒီ season 4ဆိုတာကျွန်တော်တို့ဘောအတွက်အဲကြံခဲ့မဲ့အရာလေးတစ်ခုပေါ့နော်အဲ့အတွက်ကြောင့်မလို့ဘသူပဲရရဟိုဘသူပဲထိန်ထိန်ပြပြပေါ့နော်ကျွန်တော်တို့ကတော့အားလုံးဝင်တာပဲအားလုံးကျွန်တော်တို့ဒီအမှုပညာလုံးအားလုံးဆက်ပြီးလှူရှားကြမယ်ပေါ့နော်ကျွန်တော်ဒါလေးပဲပြောချင်ပါတယ်ဟုတ်အဲကျွန်တော်အခုလက်ရှိမှာတော့ကျွန်တော်ပွဲလေးရောတက်နေရပါပေါ့နော်ပွဲလေးကျွန်တော်ဖိတ်ကြားထားတယ်ကျွန်တော်အဲ့ဒါလေးတက်ဖြစ်တယ်ပြီးကြတော့ cover song လေးရောအခုတကယ်ကိုအလုံးဝဆီရတကယ်အဟိုခွင့်ပြုချက်ရတာပေါ့နော်သူ cover song လေးကိုကျွန်တော်စိုးခဲ့ပြီးပါပြီပေါ့နော်ဒါမဲ့လည်းတကယ်ပြန်ရိုက်ခြင်းတဲ့အခါကျတော့အကိုပြန်ပြီး request ဆက်လုပ်ရတာပေါ့နော်အကိုကလည်းဟို commercial မဟုတ်ရင်ရိုက်ခွင့်ဖြစ်ဆိုလို့ကျွန်တော်အခုအဲ့ဒါလေးကိုပြန်ပြီး cover ပြန်ရိုက်ပါမယ်ခင်ဗျာဟုတ်အဲ့ဒါလေးဟုတ်အမားတော့အရန်အားပေးရပေါ့နော်အဲ့လိုပြိုင်ပွဲထွက်တော့ဆိုသူတို့အရန်ကျွန်တော်ပို့ပြီးအားပေးကြရပါဆိုတော့အဲကျွန်တော်စိတ်ညစ်နေပါတယ်သူတို့သိရအောင်ဒါမဲ့လေဟိုဘာဖြစ်ဖြစ်သူတို့နဲ့တွေ့ရဆောင်တာအရန်ဝမ်းသာပါတယ်ဘာဖြစ်ဖြစ်သူတို့ကလည်းဒီအမှုပညာအတိုင်းဝမ်းတယ်မှာသူတို့ကလည်းသူတို့နေရာမှာ professional ဆက်ဆံအလုပ်လုပ်နေကြတဲ့လူတွေမလို့သူတို့ပတ်ဝန်းကျင်ကိုကျွန်တော်ရောက်သွားတော့သူတို့ကလည်းကျွန်တော်လက်တွဲပြီးခေါ်တာပေါ့နော်အဲ့တော့လည်းကျေးဇူးအများကြီးတင်ပါတယ်ပြီးကြတော့ဒီဟိုအတိုင်းဝမ်းတယ်မှာပေါ့နော်ကျွန်တော်အများကြီးဟို supporting ပေးနေကြတယ်ပြီးကြတော့ကျွန်တော်အချမ်းချမ်းနေအများကြီးပေးနေကြတဲ့ကျွန်တော် CI ဆက်မအများကြီးရှိပါတယ်လို့သူတို့လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီလမ်းကြောင်းပေါ်မှာကျွန်တော်ဆွဲခေါ်ပြီးအသုံးပြုရတဲ့ပြီးကြတော့ကျွန်တော်ကိုဗုဒ္ဓင်ပေးပြီးအားပေးနေကြတဲ့တချို့အမတွေလည်းရှိရပါတော့ဒါပေမဲ့အခုထွက်ခွာရပြီမဲ့လည်းသူတို့ကနောက်ကနေပြီးအခုချိန်ထိကျွန်တော်ကောင်းဖို့အတွက်ကျွန်တော်လမ်းကြောင်းပေါ်မှာရှောက်ဖို့အတွက်သူတို့ကနောက်ကနေတတတအား supporting အခုချိန်ထိပေးနေရောပဲနော်အဲ့အတွက်လည်းကျွန်တော်ကျေးဇူးအများကြီးတင်တယ်အားကြောင့်လည်းဒီအလူပွဲလေးမှာသူတို့ရဲ့အဲကျေးဇူးကိုဆက်ချင်တာပါเนาะအဲ့ဒီတော့ကြောင့်ဒီလူပွဲလေးသူတို့နဲ့အားလုံးဒီလူပွဲလေးလုပ်တယ်ဆိုတော့ရည်ရွယ်ချက်နဲ့ကျွန်တော်ဒီလူပွဲလေးလုပ်တယ်ပေါ့เนาะအားလုံးကျေးဇူးများကြီးတင်ပါတယ်လို့ဟုတ်မက်ဆာဆာထန်းနေရပါတော့ကျွန်တော်ဟိုအဲနည်းနည်းလေးဟိုကျွန်တော်တို့ယောက်ျားမှနည်းနည်းလေးဟိုပြောင်းလဲကြောင်းနားလည်မှုရှူရလေးတိတ်အဆင်မပြေလို့ပေါ့เนาะအဲ့ဒါလေးပါပဲဟိုအခုကတော့ကျွန်တော်မောင်မားလေးလို့ပါပဲမောင်မားလို့ဆိုလို့ဟိုဒီလိုမျိုးအရင်အဆက်ဖြတ်ပြီးအမုန်းနဲ့လမ်းခွဲကြတဲ့သူတွေတယောက်မှတော့မဟုတ်ပါတော့ကျွန်တော်လည်းကျွန်တော်အမှုပြလာတယ်မှာကျွန်တော်သွားတယ်သူလည်းသူ့လမ်းကြောင်းမှာသူပေါ့နော်အဲကျွန်တော်ကြမှာအဲ့လိုမျိုးတချို့အရာလေးညှိနှိုင်းလို့မရဘူးနော်အဲအရာလေးနဲ့အရာလေးပါပဲကျွန်တော်တို့အဲ့လိုမျိုးဆက်မတွဲပြကြတော့ပါဘူးနော်အခုတော့ဘာဖြစ်ဖြစ်ကျွန်တော်တို့အခေါ်ပြောတော့ရှိပါတယ်ခေါ်ပြောရှိမယ်လေဒါပေမဲ့ကျွန်တော်တို့အရင်တော့လို့အရင်နင်းနီးကက်ကက်အဲ့လိုတော်တော်လာလာတော့မရှိတော့ပါဘူးနော်အဲ့ဒါဟုတ်အဲသူကတော့ကျွန်တော်ဒီလမ်းကြောင်းပေါ်ပါပေါ့နော်သူရှောက်လမ်းခဲ့ရတဲ့အတိုင်းပေါ့ဒါတွေကဘယ်လိုရှိလဲဘယ်လိုအခက်အခဲတွေရှိမလဲအဲဘယ်လိုသွားလာမလဲဘယ်လိုပြုမှုဆက်ဆံရမလဲလူတွေနဲ့ပေါ့နော်အဲ့ဒါတွေသူအများကြီးသင်ပေးခဲ့ကျွန်တော်ဘယ်လိုနေထိုင်မလဲသူကအဖေသင်ပေးခဲ့ရပါအဲဘာဖြစ်လို့သူဒီနေရာနဲ့ကျွန်တော်အခြေစုံအများကြီးတင်ပါတယ်တချို့သူဆိုတဲ့ဘွဲတွေတိုင်းမှာကျွန်တော်အမြင်ရပေါ့နော်ဟိုဘယ်လိုဘယ်နေရာဖြစ်ဖြစ်ကျွန်တော်သူအမြင်ရကူညီပေးခဲ့တဲ့အချိန်တွေတော့ဆိုလဲဟ
ဟိုကျွန်တော်တို့ပညာရခဲ့ပါတော့သူကဆင်မမဆိုနေခဲ့ရတဲ့အချိန်တွေသူတက်ပုံရခဲ့ချင်ကျွန်တော်ပေးနေတဲ့အဲ့လိုမျိုးဟိုလိုက်ကြည့်ပြီးတော့ဟိုလိုက်ပြီးတော့ဟိုသူဆိုတဲ့ဥစ္စာအဲ့လိုမျိုးလိုက်ကြည့်ပေးနေတယ်ကျွန်တော်တို့လည်းဒီဟိုအတွေ့အကြုံတွေအများကြီးရခဲ့ပါတော့သူတွေနဲ့ဘယ်လိုဆက်ဆံရမလဲတော့အများကြီးကျေးဇူးတင်ပါသူကကျွန်တော်တို့တကယ်ပြောရမယ်ဆိုရင်ဒီအမှုညာတန်းကြောင့်မှသူ့ကိုကျွန်တော်ကြည့်ပြီးတော့ဟိုဟိုပို့ပြီးတော့ကျွန်တော်ဟိုပြေးသွားလာလို့ခံစားပါတော့အတွေ့အကြုံပူရလာတာပေါ့အပါပြတ်သူ့ကိုကျေးဇူးအများကြီးတင်ပါအဲ့လိုပြောချင်ပါတော့အခုချိန်မှာတော့ကျွန်တော်တို့ကတော့ဒီလိုပဲပေါ့နော်ဘာမှတော့မဟုတ်ဒီမဲ့လေဟိုတရားနာကြောက်ဟိုအဆက်တွေရတော့ရှိပါတယ်ဒါမှလည်းဟိုဟိုအဲ့လိုမျိုးအင်တာဗျူးတွေပါတယ်ဆိုစိတ်မဖြေဖြေရပိုကောင်းတယ်လို့ပြောတယ်ဟိုပြောဆိုဟိုကြားတဲ့ဟိုကျွန်တော်လည်းတက်ခိုက်ကြရလို့ရှိလို့သူလည်းတက်ခိုက်ကြရလို့ရှိရောနော်အဲ့ဒါသိပြီးတော့အဲ့လိုမျိုးတွေသိမဖြေပါနဲ့တဲ့ဘာလို့ကျွန်တော်ညောက်ကလည်းအရင်တွဲကြတော့မဟုတ်တော့တော်တော်လေးဒါလေးပါပဲတရားကြောက်တရားကြောက်မထိခိုက်ပဲနဲ့အဲ့လိုမျိုးအဆုံးသက်တာပို့ပြီးအကောင်းမယ်ဟာဒါလေးပါပဲဟုတ်ညီမတို့ပြန်နေချင်းတော့ကျွန်တော်နဲ့သူနဲ့သိအဆက်တွေသိမမေ့ဘူးသိမမေ့ဘူးဆိုတော့ဟိုကျွန်တော်ဟို item မှာကြောက်ကျွန်တော်အရန်လေး pressure လည်းအရန်များပြီးကြောက်ကျွန်တော်အရန်ထိုးနှက်ခံတဲ့အချိန်ကြောက်ကျွန်တော်သူနဲ့ဖုန်းဆက်ပေါ်တော့မှကျွန်တော်အဆင်မပြေခဲ့ပါတော့သူတော်မှတိတ်တိတ်ကြီးမဆိုင်နိုင်ခဲ့ပါအဓိကကိုယ့်အကူကို pressure နဲ့ကိုလုံနေရမှာအားကြောင့်ကျွန်တော်ကမြန်မာပြည်တော့ဘာကြောင့်ဝင်ပြန်တာလဲဆိုတော့နော်ဟိုကျွန်တော်အရင်တော့ကြောက်ကျွန်တော် unblock ဆိုတယ်လေ unblock ဆိုတယ်ပြီးကြောက် photo ဒီလေအလှတက်ပုံတွေပေါ်ပိုရဖြစ်တော့ professional တော့ကျွန်တော်မလုပ်သေးပါတော့ရန်ရရင်နဲ့ပဲကျွန်တော်ဒီလိုနေရာလေးမှာကျွန်တော်ရက်နေရတာကျွန်တော်တွေ့သိပြီးတော့ဟိုဘာမှတော့သိမထူလာဘောနော်ဒါမဲ့ဟိုကျိုးတော့ကျိုးစားနေရဘောနော်တစ်ချိန်ချိန်တော့ဖြစ်တော့ဖြစ်လာမယ်လို့ကိုယ်ကမျှော်လင့်ချက်တယ်ဒါမဲ့လည်းမြန်မာ idol ဆိုတဲ့အစီအစဉ်ကကျွန်တော်တို့အားလုံးအရှောင်တွေးပေးရနေရဘောနော်ကျွန်တော်အားလုံးသူအများကြီးသိအောင်ကျွန်တော်မှရှိတဲ့အရေးချင်းတွေအားလုံးချပြလို့ဟိုသူတို့ဟိုအကောင်းဆုံးနေရာလို့ကျွန်တော်သတ်မှတ်ပြီးကျွန်တော်လာပြိုင်နေတဲ့အတွက်ကြောင့်မလို့တကယ်လည်းအခုချိန်မှာကျွန်တော်တို့ပြိုင်ပွဲထွက်ခဲ့ရပါမယ်ကျွန်တော်တို့ဟိုလူတွေအားလုံးစိတ်ဝင်စားရှိကြရတယ်အားလုံးလည်းကျွန်တော်ရေးချင်အတိမတ်ပြူချရတဲ့အတွက်ကြောင့်မြန်မာ idol ဆိုတဲ့အစီအစဉ်လို့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ဟောအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ဒီညအောင်လာလို့ရှင်းပြနေဖြစ်ပါတယ်ကျွန်တော်ကို check in အားပေးကြတဲ့ပရိသတ်တွေရောကျွန်တော်ကိုဟိုမအားပေးပဲနဲ့အဲ့လိုမျိုးပုတ်ခတ်နေကြပရိသတ်တွေပေါ့နော်ဒါမဲ့လည်းကျွန်တော်တို့အားလုံးချစ်ပါတယ်လို့ဘာလို့ဆိုတော့ကျွန်တော်တို့ကသူတို့ဟိုအတိမတ်ပြူပေးလို့ဒီလိုနေရာလေးရောက်လာပါပေါ့နော်ဘာဖြစ်ဖြစ်ကျွန်တော်တို့ဒီမှာရှိတဲ့ talent တွေကိုအကောင်းဆုံးချပြပါမယ်ကျွန်တော်တို့ဒီမှာရှိတဲ့အမှုပညာတွေအားလုံးနဲ့ဒီပရိသတ်တွေကိုကျွန်တော်ချပြပါမယ်လို့ကျွန်တော်လည်း check in အားပေးကြပါလို့ကျေးဇူးအများကြီးတင်ပါတယ်အားလုံးဟုတ်ကဲ့ခင်ဗျာ